到琴底，也能看到蓝底，也能看到黄翡，就是这种感觉。它是感觉是3个颜色融合在一起，它的颜色没有很分明，很有特色。这个梳子不知道卖多少钱？辣椒吗？这200元。我喂100哦，不辣ပေးထားတယ်。这160卡拉丹，这条超有特色，这条都是万数到什么喜欢，千数还是不错，200接近还是不错。4D 版样了，4D 版样了，4D 版。50ပေါ်လောက်ကြည့်ပြီးလိုက်စစ်ပြီး 那4အောက်ကြိုက်တယ်200下。200下ပါ你干啦？哇嘞冇哇，ရေဆိုလည်းမဟုတ်。这ကျွန်တော်မတွေ့ဘူး。哇嘞မဟုတ်，ရေလည်းမဟုတ်，အပြာလည်းမဟုတ်，你好。我跟他说你的是黄不黄、蓝不蓝、绿不绿，到底是什么颜色？而且是很特别，确实相当特别，很古怪这个颜色，而且怪好看，古怪怪好看。那谁要呗？谁的100？哎呀，谁背来？爸爸你们要谁的100？谁的？这不老样嘛嘞，表？要卖多少？50လောက်ကြည့်ပြီးလိုက်စစ်ကြည့်မယ်ရအောင်50ဘယ်လိုလုပ်ရမှာလဲဒီကြောက်တာ50ကြောက်ဘူးကာလာဆန်းနေဒီကာလာဆန်းတိုင်းအဲ့လောက်ဈေးရပါပေါ့ဘာလို့မလုပ်ဘူးကျွန်တော်50ဆိုကျွန်တော်ပဲဝယ်လိုက်တော့ဆို